ဆုံးရှုံးမှုနဲ့ပူဆေးသောကရောက်ခြင်းရဲ့အဆင့်တွေကိုဖော်ပြပေးချင်ပါတယ်။ကျမတို့လူသားတွေဟာဘဝမှာဆုံးရှုံးမှုအမျိုးမျိုးကိုကြုံတွေ့ရတတ်ပါတယ်။ဘာတွေကိုဆုံးရှုံးရလဲဆိုတော့တမျက်ပစ္စည်းတွေကိုဆုံးရှုံးရတယ်။အိမ်မွေးတိရစ္ဆာန်တွေ၊ချစ်ခင်တွေ့တာရတဲ့သူတွေ၊အလုပ်အကိုင်တွေ ပူဆွေးသောကရောက်မှုကလည်းကြီးလေးလေးပါပဲ။ပူဆွေးသောကရောက်မှုပဲအချိန်မှာတက်တာလဲဆိုရင်ကိုဆုံးရှုံးသွားတဲ့အရာဟာတကယ်မရှိတော့တာကိုကျမတို့လက်ခံပြီးနေနိုင်သွားတဲ့အခါမှာတက်တာပါတယ်။ဒါပေမဲ့အဲ့ဒီလက်ခံနိုင်ခြင်းဆိုတဲ့အစဉ်ကိုမရောက်မီကြတဲ့မှာကျော်ဖြတ်ရတဲ့အစဉ်၅ဆင့်ရှိပါတယ်နော်။အဲ့ဒီပူဆွေးသောကရောက်ခြင်းအစဉ်၅ဆင့်အကြောင်းကိုပရိသတ်များအတွက်ဖော်ပြပေးချင်ပါတယ်
ိုတဲ့အဆင့်မှာကိုဆုံးရှုံးသွားရတာကိုဘယ်လိုရင်းစားနေပေမဲ့တကယ်မရှိတော့တာကိုသိနေတော့စိတ်ကအလိုလိုနေရင်အလိုမချပဲဒေါသတွေဖြစ်နေတတ်ပါတယ်။ကုကုကိုရောဆုံးရှုံးလိုက်ရသူတွေကလက်ရှိအခြေအနေတွေကိုရောဒေါသဖြစ်ပြီးဘာကိုမှမကြင်မနက်ဖြစ်နေတတ်ပါတယ်။ဒါကတော့ဒုတိယအဆင့်မှာတတိယအဆင့်ကတော့အတွေးတွေနဲ့စိတ်တသာဖို့ကြိုးစားတဲ့အဆင့်မှာဒီအဆင့်မှာဒေါသဖြစ်တာတွေနဲ့လာပြီးတော့ကုကုကိုအပြစ်တင်တဲ့စိတ်နောင်တရတဲ့စိတ်တွေကြေဆိုးလာပါတယ်။နောက်အဆင့်တစ်ခုကတော့စတုထအဆင့်စိတ်တက်ကြခြင်းအဆင့်ပဲဖြစ်ပါတယ်။အထက်ပါအဆင့်တွေကိုကြုံရပြီးတဲ့နောက်မှာကုရဲ့ဆုံးရှုံးမှုဟာဘလို့မှပြန်ပြုတ်ပြင်လို့မရမှန်းခံစားမိပြီးစိတ်တက်ကြတတ်ပါတယ်။ဒီအခါစိတ်တက်ကြတဲ့လက္ခဏာတွေကိုခံစားရပြီးကြုံကြုံကြဖြစ်နေတတ်ပါတယ်။အဲ့ဒီဝနဲ့အထီးကြတဲ့စိတ်ခံစားချက်တွေလွန်းချုံနေတတ်ပါတယ်။ဒီအဆင့်ကိုကျမတို့အတွက်စနစ်တကျကြော်ဖြတ်သွားနိုင်ဖို့လိုအပ်ပါတယ်။ပြန်စမအဆင့်နဲ့နောက်ဆုံးအဆင့်ဖြစ်တဲ့နားလေလက်ခံခြင်းဆိုတဲ့အဆင့်ပဲဖြစ်ပါတယ်။ဒီအဆင့်ကတော့အထက်ပါအဆင့်တွေကိုကြော်ဖြတ်ပြီးတဲ့အချိန်မှာတော့ပူဆွေးသောကရောက်တဲ့သူဟာဖြစ်ပျက်ခဲ့တာတွေကိုနားလေလက်ခံလာနိုင်ပါတယ်။ကုကုကိုပြန်လဲတိဆောက်ပြီးတော့လက်ရှိအခြေအနေနဲ့အဆင့်ပြေအောင်နေနိုင်လာပါတယ်။ကျမတို့ပူဆွေးသောကရောက်ကြတဲ့အခါဒီအဆင့်တွေကိုစနစ်တကျကြော်ဖြတ်ပြီးတော့ကုခံစားချက်တွေကိုကင်တွဲဖြည့်ရှင်းတက်ဖို့လိုအပ်ပါတယ်။အကယ်၍မကြော်ဖြတ်နိုင်ပေတစင်းစင်းမှာပိတ်မြင်နေခဲ့မယ်ဆိုရင်ဘဝကိုရှစ်ဆက်နေတိုင်းဖို့ခက်တာမျိုးအသက်မရှင်ချင်တော့တာမျိုးတွေဖြစ်လာတတ်ပါတယ်။ဘဝမှာအခုလူဆုံးရှုံးလိုက်ရလို့ပူဆွေးသောကရောက်တဲ့အခါမှာပရိသတ်များအနေနဲ့ကိုရောက်နေတဲ့အဆင့်တွေကိုစောင့်ကြည့်ပြီးကင်တွဲဖြည့်ရှင်းနိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်ရှင်။